မာနိုင်ငံရဲ့အဓိကကုန်စည်စည်းမှုဖြစ်တဲ့မူဆယ်၁၅မိုင်နေဆက်ကုန်သွယ်ရေးအနေနဲ့2019-2018ဘဏ္ဍာနှစ်ကုန်သွယ်မှုမှာအမေရိကန်ဒေါ်လာတန်ပေါင်း9000ကျော်ရရှိခဲ့တယ်လို့အဆိုပါကုန်သွယ်ရေးဆောင်မှညွှန်ကြားရေးမှူးဦးမြင့်သူရကပြောပါတယ်။ကုန်သွယ်မှုပမာဏတော့ကျွန်တော်တို့တိုးပါတယ်ခင်ဗျ။နှစ်စဉ်တိုးတက်မှုရှိတယ်။အခုကျွန်တော်တို့ပြီးခဲ့တဲ့ဟိုမှာ9ဟိုဒီကုန်သွယ်ကုန်သွယ်မှုနည်းနည်းကြောင့်ဒီမူဆယ်ကုန်သွယ်ရေးဆောင်နည်းနည်းကိုကုန်သွယ်မှုပမာဏUS ဒေါ်လာကျွန်တော်9800ကျော်တန်းပေါင်းပေါ့နော်9800ကျော်တက်ပါတယ်ဆန်ဆိုလို့ရှိရင်တနိုင်ငံလုံးအနေနဲ့ပို့တာကျွန်တော်တန်သိန်း3သိန်းဘွဲကျော်ပါပို့နိုင်ဒါအများဆုံးပေါ့မနေ့ကပို့တဲ့ဟာပို့ပဲနှစ်တွေနဲ့ဆိုင်ဆန်ချင်အများဆုံးပေါ့ကိုယ်တော်ကတော့တိုးတက်တာပေါ့မူဆယ်၁၅မိုင်ကုန်သွယ်ရေးဆောင်မှာ2019-2018ဘဏ္ဍာနှစ်မှာကုန်သွယ်မှုမှာအမေရိကန်ဒေါ်လာတန်ပေါင်း9500ကျော်ရရှိနိုင်ရန်လျှာထားဆောင်ရွက်ခဲ့ရာလျှာထားချက်တက်ကျော်လွန်ပြီးအမေရိကန်ဒေါ်လာတန်ပေါင်း9800ကျော်အထိရရှိခဲ့တာဖြစ်ပါတယ်။မြန်မာတနိုင်ငံလုံးရဲ့ကုန်သွယ်မှုပမာဏ80ရာခိုင်နှုန်းကျော်ကိုမူဆယ်၁၅မိုင်ကုန်သွယ်ရေးဆောင်မှာကုန်သွယ်ရေးလုပ်ငန်းများဆောင်ရွက်နေပြီးမြန်မာနိုင်ငံမှနိုင်ငံတကာသို့လယ်ယာထွက်ကုန်ပစ္စည်းတွေကိုအဓိကထားတင်ပို့တာဖြစ်ပါတယ်။ဟုတ်ကောကျွန်တော်ဒီလေယာထွက်ကုန်ပစ္စည်းပေါ့နော်လေယာထွက်ကုန်ပစ္စည်းဆန်းပို့တယ်ပြောင်းပို့တယ်ကျွန်တော်ရေဆို့ဆိုတခြားပေါ့ပို့နိုင်ဒါအပြီးကတော့ကျွန်တော်ဖရဲတစ်ခွာဒီနေ့ဆိုအပြီး900ကျော်လောက်တက်လာတယ်အပြီးတဲ့900အပြီးများတယ်ဟုတ်ကဲ့ဟိုတော်တော်လေးများလာတယ်ကုန်လေးရာသီလက်ကုန်မှန်နေရာတည့်သီးကုန်လာနေကျွန်တော်ဟိုဖရဲသီးကုန်လာတည့်သီးတက်လာတော့ဟုတ်မူဆယ်နေဆက်ကုန်သွယ်ရေးဆောင်မှာမြန်မာနိုင်ငံတို့အဓိကတင်သွင်းတဲ့ကုန်ပစ္စည်းတွေဟာလျှက်စစ်ပစ္စည်းမော်တော်ဆိုင်ကလူသုံးကုန်ပစ္စည်းများနဲ့အဝတ်အစားတွေပါဝင်ပြီးပို့ကုန်နဲ့သွင်းကုန်နှိုင်းရှင်ရင်ပို့ကုန်တန်မှာသွင်းကုန်တန်ထက်လျော့နေနေပါသေးတယ်။ဒါအပြင်လက်ရှိအချိန်မှာလွေယာထွက်ကုန်ပစ္စည်းတွေအပြင်စိတ်ကြွယ်နွားတို့ကိုလည်းတရားဝင်တင်သွင်းနေပြီဖြစ်ပါတယ်။